ဒီနှုံးအတိုင်းပေါ့နော်ဆက်သွားမယ်ဆိုလို့ရှိရင်တော့သိမကြတော့ဘူးဗျ။ဘာဖြစ်လို့သိမကြတော့လဲဆိုတော့အလွန်ဆုံး2 minutes လောက်ပေါ့ဗျ။2 minutes လောက်အတွင်းမှာတော့အဲအပြောင်းလဲတစ်ခုဖြစ်မယ်လို့တော့ထင်တယ်အလွန်ဆုံးပေါ့နော်2 minutes လောက်ပေါ့။အဲဒီတဲ့ပူစူးစားပြီးတော့မြန်မယ်လို့တော့ထင်တယ်ဗျ။2 minutes မကြလောက်ဘူးတော့ထင်တယ်ဗျ။ဟုတ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်ရဲ့ BB Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဒီနေ့ဗီဒီယိုကတော့မနေ့ကပုံမူကြီးတက်အောင်ရဲ့ interview ပေါ့။တက်လာတဲ့အခါမှာပြောသွားတဲ့စကားတွေရန်ကောင်းတယ်။တက်မတော်ဘက်ကပြောသွားတဲ့စကားတွေလည်းရန်ကောင်းတယ်ပေါ့နော်။နောက်ပြီးတော့တော်လိုင်းရေးတွေမကြခဲ့အောင်မယ်ဆိုတဲ့အကြောင်းတွေလည်းသူကိုယ်တိုင်တုံ့တက်သွားတယ်ပေါ့နော်။အဲ့ဒီပုံမှာကျော်မင်းမင်းကတိတ်မကြပေါ့နော်။ပုံမူကြီးတက်အောင်ပြီးတက်ပြီးနောက်ပိုင်းမှာကျော်မင်းပြီးလည်းတက်လာတယ်ပေါ့နော်။အဲ့တော့ तू ကဘာထပ်ပြောလဲဆိုတော့ तू ကပြီးခဲ့တယ်9 share လောက်က तू ကဒီပုံမူကြီးတက်အောင်ကိုတော်လိုင်းအဖွဲ့တက်လိုက်ပြီးလို့တည်သွားပြီးပြီပေါ့နော်။ဘာနဲ့ပိုင်းအောင်ပိုင်းလိုက်ပြီပေါ့နော်သူရက်မျိုးပြောထားပါတော့ဒါပေမဲ့အခုဗီဒီယိုနဲ့အရှင်းလက်ကြီးတွေ့လာတဲ့အခါမှာသူကငင်းတော့မရတော့ဒါပေမဲ့လည်းသူဘလို့နောက်ဆုံးအချိန်ဒီဘလို့မျိုးပြောင်းလဲပြောင်းစားငင်းနေလဲဆိုတာကိုဗီဒီယိုအစဆုံးကျွန်တော်သွားကြည့်လိုက်အောင်နော်အဲ့ဟိုပေါ့နော်တံပိုးတိုက်ပွဲဆိုတာဒီပြင်းလွယ်နောင်ချိုနာတော်ကတံပိုးတိုက်ပွဲတံပိုးတိုက်ပွဲမှာဖန်ခံလိုက်ရတဲ့ဟိုသူရဲ့ဘုံမူကြီးတက်အောင်အဲ့ဗီဒီယိုဖိုင်နဲ့ပတ်သက်ပြီးမန်လေး PDF ကသူ့ရဲ့ Telegram ကနေစတင်ထုတ်ပြန်လာထုတ်ပြန်လာဒီနေ့ဒိတ်နဲ့ထုတ်ပြန်လာဒီနေ့ထုတ်ပြန်လာဒီလိုမျိုးသူဗီဒီယိုဖိုင်လေးရှိတယ်ကျွန်တော်ခင်ဗျားတို့မြင်ရမှာတော့ပုံသေးတယ်เนาะအဲတော့သူဖိုင်လေးထွက်လာပြီပေါ့เนาะထွက်လာတော့ကျွန်တော်ဒီဗီဒီယိုဖိုင်ကပြောရင်မိနစ်နည်းနည်းလေးရှိတယ်အဲအဲ့တော့ကျွန်တော်ထုတ်ပြီးတော့ထုတ်ပြီးကြည့်တော့မိနစ်20နီးပါးပေါ့16မိနစ်ကျော်ပေါ့မိနစ်20နီးပါးဟောကျွန်တော်နားထောင်ကြည့်လိုက်တဲ့အခါကျတော့ तू ကဒီတန်ဖိုးရောင်ဖမ်းပြီးတဲ့ဒူဘုံမူကြီးတက်အောင်ရဲ့အင်တာဗျူးကိုထုတ်ပြန်လာခြင်းအကြောင်းရင်းနဲ့နောက်ဆက်တွဲဟာတွေစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းကျွန်တော်ပြောခဲ့တယ်အတူတူမူတာအတက်ပြခံလိုက်ရပြီလို့တော့သတင်းတွေကြားတယ် confirm တော့မဖြစ်ဘူးဒါပေမဲ့တက်ဆိုင်ရမိသားစုဝင်စီဓာတ်ပုံတွေပို့တယ်လို့သတင်းတွေကြားတယ်အလောင်းကတော့ဟိုလူပုံမျက်နှာမပါဘူးသူကအဲတော့ကတော့တည်တည်ချာချာပြောရခဲ့ရနော်တေချာပတ်ပုံစံနဲ့ပြောထားပါဘောနော်ဒါပေမဲ့အခုကတော့ပြန်ပြီးတော့ပြန်ညင်းတာဘောနော်သူတက်ပြတက်ပလိုက်ပြီဆိုတဲ့ပုံစံမျိုးဝတ်စုံ uniform နဲ့ပုံစံမျိုးနဲ့ပေါ့ဗျာခုတ်ပြီးတက်ပလိုက်ဆိုတဲ့ပုံစံပို့လိုက်တယ်ပေါ့အဲ့လိုပို့လိုက်တော့မိသားစုတွေကလန့်ပြီးစိုးရင်သွားကြတယ်ပေါ့ဗျာဒီသတင်းအဲ့လိုစိုးရင်သွားလို့ဆိုပြီးတော့ကျွန်တော်ကပြောလိုက်တယ်ပြောတဲ့နောက်မှာတော့ဒါပြောလိုက်ပြီးတဲ့နောက်ကျွန်တော်ပြောတာအောင်ကျွန်တော်ထင်တယ်တပတ်ကြော်ပြီးထင်တယ်เนาะကျွန်တော်မန်နေတော့တပတ်ကြော်သွားပြီအခုမှဒီဗီဒီယိုဖိုင်တို့အသေးအံထုတ်ပြန်နိုင်ဒါပေမဲ့ထုတ်ပြန်တဲ့အချိန်မှာအဲ့ထုတ်ပြန်တဲ့အထက်မှာထုတ်ပြန်တဲ့အထက်မှာတူတူမပါလာတာဘယ်နေ့ရက်စွဲကရိုက်ထားလဲဆိုတော့မပါလာဘူးဘယ်နေ့ဘယ်ရက်ကရိုက်ထားလဲဆိုတော့မပါလာဘူးရက်စွဲပေါ့အဓိကကဗီဒီယိုဖိုင်တစ်ဖိုင်ကိုလုံခဲ့တဲ့လပိုင်းနဲ့ကျွန်တော်ပဲထားပါတော့ခင်ဗျားတို့ထားပါတော့ကျွန်တော်အင်တာဗျူးတခုရိုက်လိုက်ပြီးတော့နောက်တစ်ပတ်လောက်မှကျွန်တော်တင်ခြင်းတင်မယ်နောက်တစ်လလောက်မှတင်ခြင်းတင်မယ်ကျွန်တော် interview တခုလုပ်ပြီးတော့တင်ရင်တင်တင်လို့ရတယ်အဲ့ဒါလုပ်ပြရတယ် video making ကမျိုးစုံလုပ်ပြရတယ်ဒိတ်ပါပြောင်းလို့ရသေးတယ်ပြီးရင်သူ့ဟာဘယ် AI နဲ့ပြန်ပြီးအတန်မှာပြောင်းလို့ရသေးတယ်ပေါ့နော်ဆိုတော့ကဲပြောတဲ့ပုံစံတော့နော်ဒိတ်ပါဒိတ်မပါလို့မယုံဘူးပေါ့နော်ဒိတ်ပါရင်ဒါမှ AI နဲ့အတန်ပြောင်းလို့ရတယ်ဆိုတော့ယုံမယုံသေးဘူးပေါ့နော်အဲ့တော့ဘလို့အချိန်ဒီမှာယုံမလဲတော့မသိဘူးပေါ့နော်လောလောဆယ်တော့ဘုံမီတအောင်ရုပ်ကြီးနဲ့တကွာပေါ့နော် interview ဖြေထားတာတွေ့လာပြီပေါ့နော်အဲ့တော့လောလောဆယ်တော့သူငင်းလို့မရတော့ဘူးဒါပေမဲ့ဘလို့မျိုးပြန်ထပ်ပြီးငင်းအောင်မလဲပြောင်းလဲပြောင်းစားလို့မလဲဆက်ကြည့်အောင်ဗျာဒီလိုရှိတယ်ဆိုတော့ဟိုဘယ်နေ့တိတ်ကပါဆိုပြီးတော့ဒါဘယ်ဒီနေ့ရောဘယ်နေ့ရဲ့ဆွဲပါဆိုသူ့အတန်ကို AI နဲ့ပြန်ကွာဆိုပြီးတော့ပြန်ချင်းလည်းရသေးတယ်ဆိုတော့ပြောရခက်တယ်ပေါ့နော်သူဒီဘုတ်တွေ့ပြုံမူကြီးတက်အောင်ကိုတက်ဖြတ်လိုက်ပြီလို့ကျွန်တော်တို့ကတရင်ရခဲ့တယ်ဒါပေမဲ့ Mentally PDF ကသူတို့အနေနဲ့ video file တွေထုတ်ပြန်လိုက်တဲ့အတွက်သူတို့ကတော့ပြောရင်တော့တက်ရှိတင်ရရှိသေးတယ်ဆိုတော့ message ပေးချင်တာရယ်နောက်တစ်ချက်ကတက်မတော်အတိုင်းဝိုင်းတွေကိုဒီ video file နဲ့ထိုးခွဲဖြိုလဲဖို့ကြိုးစားတာပေါ့နှစ်ချက်အဲ့တော့ဒီဘုံတက်အောင်တည်သွားပြီလားမတည်ဘူးလားဆိုတော့မေကွန်ကတော့ဒီဗီဒီယိုဖိုင်ကြည့်အောင်နဲ့အဖြေပေးလို့မရဘူး။ဘာကြောင့်လဲဆိုတော့ဒီဗီဒီယိုဖိုင်ကလွန်ခဲ့တဲ့တစ်လကျော်လည်းရိုက်ထားတာဖမ်းမိတဲ့အချိန်2ရက်3ရက်တည်းရိုက်ထားတာမဖြစ်နိုင်ဘူးလား။ရိုက်ပြီးတဲ့နောက်ပြီးတော့မှတပ်လိုက်ပြီးတော့မှအခုမီဒီယာတွေမှာပေါ်လာလို့ပါလာလို့မီဒီယာတွေကတည်ပြီးလို့ပြောလိုက်လို့ထောက်ပြလို့အခုတတိထောက်ပြလိုက်လို့အသေးအံပြူးပြူးပြဲထားပြီးတော့ဒီအဟောင်းဗီဒီယိုရိုက်တဲ့ဗီဒီယိုဖိုင်ကိုပြန်ပြီးတော့တင်ပေးလိုက်တာမျိုးမဖြစ်နိုင်ဘူးလားဆိုတော့အဲ့တော့တက်ခံလိုက်ပြီးပြောတာလေဘယ်မီဒီယာမှမဟုတ်ဘူးတီမီဒီယာပေါ့နော်ကျော်မင်းမင်းမီဒီယာပဲပြောတာပေါ့နော်အဲ့တော့ဘယ်နေမီဒီယာမှအတီးမပြုထားပါဘူးနော်ပြီးတော့ခုပြောသလိုပဲဘွေးသောင်ကဘွေးသောင်ကပေါ့နော်အင်တာဗျူးတဲ့အချိန်မှာအားလုံးမြင်တဲ့အတိုင်းပဲပြုံးပြုံးရှူရှူနဲ့ဖန်ခါတော့လည်းပြုံးပြုံးလေးအင်တာဗျူးတော့လည်းပြုံးပြုံးလေးပဲပေါ့နော်နောက်ပြီးတော့သူကဒီမြို့တော်လိုင်းကြီးဒီနှစ်နှစ်အတွင်းမှာပေါ့နော်မြို့တော်လိုင်းကြာချိန်အများဆုံးနှစ်နှစ်အတွင်းမှာပြီးမယ်လို့သူကခန့်မှန်းထားတယ်ပေါ့နော်နိုင်မယ်ပေါ့နော်ဒါပေမဲ့လှုပ်ရှားဖို့ပေါ့နော်ဒီ new dollar ရဲ့အရွေးကြီးပို့ပြီးကောင်းနေဆိုရင်တနေ့အတွင်းမှာတော့ပြီးနိုင်ဒီနေ့အတွင်းမှာတော့ပြီးနိုင်တယ်ဆိုတော့ပြောထားတာရှိရောနော်အဲ့လိုမျိုးစကားတွေသူတို့တွေတော်တော်လေးကိုလောင်ထားတာဖြစ်ပါရဲ့နော်အဲ့တော့ဘာဆက်ပြောလဲသွားကြည့်လိုက်အောင်မေကွန်ရှိတယ်ဘာကြောင့်ကျွန်တော်ဒီလိုပြောလဲဆိုတော့အခု loyal call မှာတော့ဖန်ခံရတယ်ဘာမှခါကြုံနေအဖွဲ့နောက်ဆုံးအတုပ်ပြင်းနဲ့လှုပ်တာ10ယောက်ကျော်ထင်တယ်အဲ့အဖွဲ့ကကျွန်တော်ဟာဟိုးအတိတ်ကဟိုက်ပြန်တဲလို့ရတယ်ဥမာထားတော့ကျွန်တော်ရဲ့ဗီဒီယိုဖိုင်ရှိတယ်ဗျာကိုကိုကျုံးကပုံစံမှုကြီးကိုမေးတဲ့ဗီဒီယိုဖိုင်2019ကဗီဒီယိโอဖိုင်အခုအထိပြီးခဲ့တဲ့ရပိုင်ဖြစ်တယ်လို့ဒီပြန်တင်နေတဲ့အောင်တပုံကြီးပဲအဲ့ဒါရက်ဆွဲပါမလားလို့
မပါလာတဲ့ကကြည့်တဲ့ကောင်ကြီးကဒီကနေ့လို့ပြီးခဲ့တဲ့ရက်ပိုင်းကသို့မဟုတ်ဒီနေ့ထက်မှဖြစ်တာလို့ထင်ကြတာတကယ်တော့နောက်19ရက်ဒီလိုမျိုးတွေရှိတယ်ဒါကြောင့် video file တွေကအဟောင်းတွေပြလှက်ပတ်တက်လာတဲ့အခါရက်စွဲတွေမပါတဲ့အခါနှုတ်ကပြောတဲ့သူကိုယ်တိုင်ကဘယ်နေ့ဘယ်ရက်ကပြောတာပါလို့တိကျမပါလာတဲ့အခါပြဿနာအဲ့တော့အဲ့ဒါကိုအတည်ပြုလို့မရဘူးပြောတယ်ဒါကြောင့်ဒီလူတွေရဲ့ဒီရိုက်ကူးပေါ်ပြမှုကကျွန်တော်ကတော့ video file အဟောင်းဖြစ်တယ်လို့တော့ကောက်ချက်ချခြင်းအဟောင်းလို့ကောက်ချက်ချခြင်းလေဒါပေမဲ့မနေ့ပြန်တစ်ခါကမှထပ်ပြီးတော့ရက်စွဲတိကျနဲ့ထပ်ထွက်လာရင်တော့ဒါအိုက်ကြရင်တော့ဘူးရပုံပြီးတက်အောင်မသိဘူးဆိုတာကိုကျွန်တော်တို့အခိုင်အမာပြောလို့ရမှာပေါ့နော်ဒါအခိုင်အမာပြောလို့ရမှာတစ်ချက်ပေါ့အဲ့တော့ခုထိတော့ဒီလိုပုံပြီးတက်အောင်သိတယ်မသိဘူးဆိုတာကိုတော့ monthly PDF ကိုတိုင်းကအခုချိန်ထိ confirm မပေးရဘူးမပေးနိုင်ဘူးသူ video file ကလည်း confirm မပေးနိုင်ဘူးဘာဖြစ်လို့ဆိုရက်စွဲတိကျထည့်မပြောနိုင်ဘူးပြီးရင်သူ့ကိုသေးပြီးလို့ media တွေမှာပေါ်ပြပြောဆိုနေတာရှိတယ်ကျွန်တော်ကိုယ်တိုင်ပြောဆိုခဲ့ရှိတယ်အဲ့တော့သိပြီးလို့တရင်နေရတယ်လို့ media တွေကဝါဒဖြန့်နေတယ်ရှိတယ်ပေါ့သူတို့ပြောမှာပေါ့အဲ့လိုပြောမယ် okay ကဲညိုကြီးဘာပဲပြောပါတော့နောက်ကြရင်ပြီးလို့ရရင်ဒိတ်ဒီရက်စွဲထည့်မမိနဲ့နော်အဲ့တော့မပြောမသေးချောင်းလေးပြောပြပါဦးခင်ဗျာတက်ရှိတင်ရရှိလို့ဆိုပြောပါဦးဘာညာအဲ့ဒီသတင်းနဲ့ပတ်သက်ဘာပြောချင်လို့ဆိုတော့မေးလို့ရတယ်ဒါပေမဲ့ထက်မမေးသွားဘူးမမေးသွားကြတဲ့ကသေချာတယ်ဒီ video file ကအဟောင်းများဖြစ်နေသလားဆိုတဲ့တန်တရားရှိတယ်နောက်တစ်ခုကအဲ့ထက်မှာကျွန်တော်တကယ်လို့မသေးခဲ့ရင်မိသားစုနဲ့ပြန်ဆောင်ကြတာပေါ့ဆိုတော့သူထည့်ပြောသွားတယ်ဟိုပြောမှတအောင်အဲ့တော့ဟိုမသေးခဲ့ရင်ပေါ့မိသားစုနဲ့ဆောင်အောင်ဆိုတော့ထည့်ပြောသွားတာရှိတယ်ဆိုတော့ပြောချင်တာကတော့အဲ့ဒီမှာသူသာဒီပွဲဒါပြီးလို့သူမသေးခဲ့ဘူးဆိုရင်ဆိုတော့သူပြောချင်တာဆိုတော့ဒါပြီးသွားမှသူတက်လိုက်တာလားဆိုတော့မေးခွန်းလည်းရှိတယ်ဒီ video fileဒါပြီးသွားမှဆိုတာကသူအင်တာဗျူးတော့ကသူအင်တာဗျူးဗီဒီယိုဖိုင်ပေါ့နော်သူပြောသွားတဲ့ဟာလေးကရေဦးတော်လိုင်းကြီးပြီးသွားရင်ပြောတာပါနော်ရေဦးတော်လိုင်းကြီးနှစ်နှစ်အတွင်းပြီးသွားနိုင်တယ်ပေါ့နော်ပြီးသွားပြီဆိုရင်မိသားစုနဲ့ပြန်တွေ့မယ်မသိဘူးပေါ့နော်ဘာလို့ဆိုရေဦးတော်လိုင်းကြီးအတွင်းမှာဘာတွေဖြစ်မလဲဆိုတော့ဘာမှမသိဘူးလေနော်အဲ့တော့သူကပြောချင်တဲ့သဘောကဒီရေဦးတော်လိုင်းကြီးပြီးသွားရင်မိသားစုနဲ့ပြန်တွေ့မယ်ဆိုတဲ့ပုံစံပြောတာပေါ့နော်ဒါပေမဲ့ကျွန်မပြောတာနည်းနည်းလွဲနေတယ်ပေါ့နည်းနည်းမဟုတ်တော်တော်ကြီးလွဲနေတယ်ရိုက်ပြီးတော့ရပိုင်တွေမှာသိမကြခင်ပါပဲတက်လိုက်တာမျိုးလားဆိုတာမျိုးရှိတယ်ဘာလို့တို့စခန်းအဆုတ်ခွာတဲ့ခါမှာဒီဘုံတို့ဒီစခန်းတာဘုံစခန်းမှာဆုတ်ခွာတဲ့ခါမှာဒီဘုံမူကြီးကိုဘာလုပ်ခဲ့မှာလဲအမေကွန်ရှိတယ်နော်အဲ့တော့အမေကွန်ကတော်တော်စဉ်းစားကြရအောင်လို့တစ်ချက်ပေါ့နော်တကယ်တော့တို့ကဒီဒုဘုံမူကြီးအသက်ကိုတို့ကအဲ့လောက်ကြီးယူဆိုင်နေတာမဟုတ်ပါဘူးတက်အောင်အင်တာဗျူးထဲမှာဖြေထားတဲ့စကလုံးတွေသူအရန်ကြောက်တာအဲ့စကလုံးတွေကတက်မလို့တိုင်းမှာတော်တော်လေးပြုတ်ကွေးသွားနိုင်တယ်ပေါ့နော်တကယ်လည်းလက်ရှိအရှိတရားတွေဖြစ်တယ်ပေါ့နော်အဲ့ဒါကိုလည်းသူကပြန်ပြီးဝန်ခံထားပါတယ်တကယ်ဆိုတော့တက်ဆိုင်မိသားစုဝင်တွေကတော့ကိုယ်တိုင်ကျွန်တော်ဆက်သွယ်လို့မရတော့ကျွန်တော်မသိသေးဘူးဘယ်လိုလာမလို့တော့မသိဘူးမိသားစုဝင်တဲ့ဘက်ကဘာပြောလို့တော့မသိဘူးဆိုတော့ဒုရဘုံကြီးတက်အောင်ကအခုသူ့ရဲ့ဟိုမှာထည့်ပြောတာတော့ Mandalay PDF ရဲ့ video file မှာထည့်ပြောရမှာတော့သူကတော့ဟို Mandalay PDF ကပြောတဲ့ဟာကိုထည့်ပြောရမှာသူပြောတဲ့အထက်မှာတော်တော်လေးတက်မလို့ဘက်က refund လုပ်ရမယ်အများကြီးပါတယ်တော့တွေ့ရလိမ့်မယ်တက်မလို့နေတကယ်လို့ refund လုပ်ရမယ်အများကြီးပေါ်ပေါက်နေတယ်ဒီခင်းချင်းမှာဘာလဲဆိုတော့ဒီ21အခင်းချင်းဒီ3နှစ်အတွင်းမှာတက်မလို့ရဲ့ဒီအနေထားကိုကျွန်တော်တို့မြန်မာပြည်သူလူထုကမျက်ဝါးထင်ထင်မြင်လဲရပြီလို့ကျွန်တော်ထင်တယ်တက်မလို့ရဲ့အနေထားမြင်လဲရပြီအဲ့တော့တက်မလို့ဆိုတာနိုင်ငံတကာမှာမရှိမဖြစ်ရှိရမယ် institution အကြီးစားကြီးတကယ်ဒီတိုင်းပြည်ရဲ့အရေးပါဆုံးအဖွဲ့အစည်းကြီးအဲ့ဒီအဖွဲ့အစည်းကြီးဟာအားကောင်းခိုင်မာနေဖို့လိုတယ်စိတ်သက်ကြန့်ခိုင်နေဖို့လိုတယ်စိတ်သက်မာကျောနေဖို့လိုတယ်ပြီးရင်တကယ်ကိုအားကိုးထိုက်တဲ့အဖွဲ့အစည်းကြီးဖြစ်ဖို့လိုတယ်ဒါကိုကျွန်တော်တို့ကိုယ်တိုင်ကမျှော်လင့်တောက်တာထားတာအဲ့တော့တက်မလို့ဒီဒီကနေ့21အခင်းချင်းနဲ့တူ3နှစ်အတွင်းမှာတက်မလို့ရဲ့အခြေအနေကိုခင်ဗျားတို့ပြည်သူလူထုကမျက်ဝါးထင်ထင်မြင်လဲရဖြစ်တဲ့အတွက်တက်မလို့ဘယ်ဟာတွေ reform လုပ်ဖို့လိုပြီးဆိုတော့ပြည်သူလူထုကိုယ်တိုင်ကသိတဘောပေါက်လာပြီလို့ဥပမာအဖြစ်တက်မတော်သားတွေဟုတ်ကဲ့ဒါတော့ကျောင်းမျိုးမင်းပေါ့နော်သူပြောင်းလင်းပြောင်းစားညင်းထားတဲ့ဗီဒီယိုလေးကိုကျွန်တော်ပြန်ပြီးပြပေးတာဖြစ်ပါတယ်နော်သူပြီးခဲ့ခုနှစ်ရက်ကပြောထားတဲ့စကားနဲ့အခုအဖြေထွက်လာတဲ့ဟာတွေကလုံးဝမတူဘူးပေါ့နော်အဲ့တော့သူတို့တွေကတခုခုဆိုဝါရဖြတ်ပြီးရှောက်ပြောနေတယ်ဆိုတဲ့ဟာကတော့ဒီခုဗီဒီယိုကတက်သေးပဲဖြစ်ပါတယ်ပေါ့နော်အားအလုံးပဲဒီဘုံဝိတက်အောင်အင်တာဗျူးမကြည့်ရသေးဘူးဆိုလဲတွားကြည့်ဖို့ကျွန်တော်ဒီကနေ recommend ပေးပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြမှာကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်နဲ့အတူတူပြန်ပြီးတော့ဆုံကြတာပေါ့နော် God bless you